ရိတ်သည်များအားလုံးကိုကော်မရှင်မှာ channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ရိတ်သည်တွေအားလုံးအတွက်ဒီကနေ့ရဲ့ကော်မရှင်မှာ channel ကနေပြီးတော့ cartoon စင်မင်းတနုဖြူရေးသားထားတဲ့ညရာစာတွတ်ပီရဲ့ကျွန်ုပ်နဲ့နောက်မဆုံးနဲ့ကိုဝဝွန်ဆိုတဲ့ cartoon ရုပ်ပြဇာတ်လမ်းလေးကိုတင်ဆက်ပေးသွားချင်ပါသေး။ဒီနေ့မှာတော့ကျွန်ုပ်လဲကျွန်ုပ်ရဲ့မိခင်အစာရှာထွက်သွားတဲ့ခိုက်မှာတောတဘာဝကိုလိလာပေါ်အလုံးကလမ်းလျှောက်ထွက်ခဲ့တာပေါ့။ကျွန်ုပ်လိုအရွယ်မရောက်သေးတဲ့ဝဝွန်ငယ်တွေအဖို့ကတော့ရုံးမတော်ကြီးကအော်ဘနန်ကြီးကျယ်ခမ်းနားလာပါတယ်မြင်မြင်ရာကတော့အစ်စ်အစမ်းတွေဒီဖြစ်နေလို့တစ်ပင်တွေကလည်းမျိုးစုံစမ်းချောင်းလေးတွေကလည်းတင်းငင်းငင်းနဲ့စီးဆင်းနေသေးတယ်ဟေးမောင်ဝတ်ဝင်လေးလမ်းလျှောက်ထွက်လာသလားဟုတ်တယ်ဒေါ်အင်ဂျင်ရဲ့ကျွန်တော်ကအခုလိုတကောင်နဲ့လမ်းလျှောက်ထွက်ခဲ့ရတာကိုအလွန်တရားမှကြည်နက်နေတာပေါ့ရခင်ခါရီကတော့ကျွန်တော်ရဲ့မိခင်ရှာပွေယူလာတဲ့တစ်အိုတစ်ပူတွေပြားတလက်တွေကစားတောင်းရင်းနဲ့အပြင်လောကတဘာဝတရားကိုကျွန်တော်မသိခဲ့ဘူးမလားပျော်စရာကောင်းလိုက်ပါပြီတနည်းအားမတော့ပန်ပေါင်းစုံတောကြီးကိုတွေ့ရတယ်ကျွန်တော်လည်းစိတ်မထိန်နိုင်တော့ဘဲနဲ့ခြေဦးတရားလှမ်းငယ်ရာခီးတော်ကာဝေးခဲ့ပြီဖြစ်ကြောင်းကိုကျွန်တော်သိလာတယ်ခုလောက်ဆိုရင်တော့အမေစိတ်ပူနေတော့ပြီပြန်မပြန်မပြန်မအဲ့ဒီမှာပဲမျက်စိလဲပြီးတော့လမ်းမချင်းအတွေ့အကြုံကိုကျွန်တော်ရခဲ့တာပေါ့ပြန်လန်းကတော့အစ်တိလိုးလိုးဆောဆောဟာဖြတ်ခဲ့တဲ့လမ်းလိုးလိုးနဲ့ကျွန်ုပ်လေဇောချွေတွေပြန်လာတယ်။ဟာငါဆောဆောဟာလာတာဘယ်လမ်းပါလဲဒုက္ခပဲမျက်စိလဲနေပြီ။တရိษံငယ်တချို့လည်းတွေ့ရတယ်မေးတယ်သူတို့ကလည်းကျွန်ုပ်ကိုမသိတဲ့အတွက်ပြန်ပြီးတော့လမ်းမညွန်တက်ဘူးပေါ့။မောင်ကြီးကပြိုးလာပြီ။ဘိုက်ကလည်းတချို့ချို့နဲ့စားလောင်စားပြုတ်လာပြီ။တကောင်နဲ့ထွက်လာခဲ့တာမှားပြီ။အဲ့ဒီခါမှနောင်တရတော့တယ်အမေကိုတန်းတမိတာပေါ့အမေကလည်းစိတ်ပူနေရှာတော့မယ်ကျွန်ုပ်ကိုလိုက်လံပြီးတော့ရှာနေတော့မယ်အမေနဲ့တွေ့ရင်ကောင်းမယ်အလင်းရောင်မရှိတော့တဲ့အတွက်ကျွန်ုပ်လည်းမမြင်မကန်းနဲ့ရှောင်လန်းရတာပေါ့အမေကိုတကြောကြောလေးအော်ခေါ်နေမိတယ်ကြာဟိန်တန်ကြီးကိုကြားတော့ကျွန်ုပ်လည်းကြက်တီးထသွားပြီးတော့ခြုံတခြုံနဲ့ဝင်ပုန်းနေမိတယ်ခုနေတာအမေပါတော့အန်နီရဲ့နဲ့ဝေးရကိုစောင့်ကျဉ်းသွားလိမ့်မယ်အခုကတော့မိခင်ရင်ခွင်ရဲ့လုံခြုံမှုကိုအခုမှကျွန်ုပ်နားလည်လာတယ်။ပင်ပန်းခြင်း၊စားလောင်ခြင်း၊ကြောက်လန့်ခြင်းနေရာမကြမီကျွန်ုပ်လည်းအဲ့ဒီခြုံတွင်းမှာအိမ်မောကြခဲ့ရတာပေါ့။ဘလောက်တောင်ကြာအိမ်မောကြခဲ့တယ်မသိဘူး။ကျွန်ုပ်ဖြက်ကနေလက်နိုးလာတော့ရုတ်တရက်ခါတိုင်းလိုအမေရဲ့ရင်ခွင်ထဲမှာမိတ်ဆက်နေတယ်လို့ထင်မိမိလေးခဏအတွင်းမှာပဲခြုံတစ်ခုအတွင်းမှာဖြက်ချောင်းကိုပြန်လဲပြီးတော့အမှတ်ရလိုက်မိတယ်။အဲ့ဒီမှာတော့ကျွန်ုပ်ရဲ့ရင်ထဲမှာပြင်းစွာတောကဖြစ်ရတာပေါ့။ပြူပြူပြပြထပြီးတော့အပြန်လန်းကိုရှာပြန်နေပဝင်းချင်းကတော့မှောင်းနေစေရုတ်တရက်ပါဖြစ်သွားမှမသိလိုက်ပဲနဲ့တိလိုက်ရတဲ့အချိန်မှာတော့ကျွန်ုပ်ရဲ့ခန္ဓာကိုယ်ဟာလေထဲမှာမြောက်ရသားကြီးပေါ့ကျွန်ုပ်ရဲ့ညာခြေထောက်ကိုကြိုးကွင်းတစ်ခုကမြဲမြံစွာနဲ့တုံ့နှောင်ပြီးတော့ကျွန်ုပ်ရဲ့ခန္ဓာကိုယ်ကလည်းဇောက်ထိုးကြီးဖြစ်နေတယ်မျက်နှာမူယာကတော့ပထဝီမြေကြီးပေါ့အာပါဖြစ်သွားရလဲအဲ့ဒီခါမှအမေတခါကပြောပြဖို့တဲ့လူတွေရဲ့ထောင်ချောင်းဆိုတာကိုကျွန်တော်တတိယမိသွားတယ်။အမေစကားကိုနားမထောင်မိလို့အခုကျွန်ုပ်လည်းဒုက္ခလလကြီးတွေ့ရပြီမလား။လူဆိုတာအင်မတန်ကိုပန်းနဲ့ကောက်ချစ်တယ်လို့အမေကပြောဘူးတယ်။မကောင်းတဲ့ဘက်မှာညံကိုလွှာတောင်းတဲ့ခါမှာအံ့ဩဖွယ်ကြောက်စရာကောင်းလာပါပြီ။အဲ့လိုတရိစ္ဆာန်တွေကတော့ရှင်းရှင်းပဲမကြည်နဲ့ရင်ဘုံတိုင်းခွက်ပဲ။အခုတော့ဒုက္ခလလကြီးတွေ့ကြည့်ပြီ။ရက်ဆက်ကောက်ချစ်လာတဲ့လူတွေရဲ့ထောင်ချောင်းမှာမိရလေကြီးကျွန်ုပ်လည်းကြောက်သရတပြန်းပြန်းပါရင်နဲ့လွတ်မြောက်ဖို့ရုန်းကန်နေတာပေါ့ထောင်ကြောက်ကြီးကလည်းမြဲမြံလာပါပြီရုံးလေအသားတွေကိုနှစ်ဝင်လေအဲလိုနဲ့အာယုံပြုတ်လာပြီရုန်းကန်မရတဲ့ဆုံးမှာတော့ကျွန်ုပ်လည်းလက်လျှော့လိုက်ရတာပေါ့စောက်ထိုးနေရတဲ့အတွက်ခေါင်းကတရရိပ်နဲ့မူးလာတယ်မိန်းနေစင်ပါပဲဟာဝန်တကောင်မိတယ်ဗျို့ဆရာတို့အေးဟုတ်ပါတပည့်ကြီးပွားတာပဲပွားတာပဲကျွန်ုပ်တခါမှမကြားဘူးတဲ့တတဝါရီရဲ့အတန်ကြောင့်မျက်လုံးခွင်းကြည့်တဲ့အခါမှာတော့ဒူးဆန်နဲ့တတဝါနှစ်ကောင်ကိုတွေ့လိုက်ရတယ်။ကျွန်ုပ်တို့တရိတ်ဆန်နေနဲ့ချားနာတဲ့အတွက်အဲ့ဒါတွေကကျွန်ုပ်ရဲ့အမေပြောပြခဲ့ဖို့တဲ့ရက်ဆက်ကောက်ကြည့်တဲ့လူတွေပင်ဖြစ်ပါလိမ့်မယ်။ပုံစံတွေကြည့်ရလဲဟောက်လောက်တယ်။ကြည့်ပါဦး။အရေးရှိရှိနဲ့တယောက်ကတော့ကတုံး။မျက်နှာကလည်းပဝင်းလီဟန်းနေတဲ့ရုပ်။နှာခေါင်းပွပွထူးဆန်းတာကတော့မေ့စီမရှိဘူး။နောက်ထပ်ပူပူတယောက်ကတော့ပုံရည်တောင်ကြည့်ရစိုးသေးတယ်။ကောင်းကကြာခွက်ကိုပြောင်းမြန်ဆွတ်ထားတဲ့ပုံနဲ့တော့မတူသေးရဲ့မျက်နာလည်းအကြီးတန်းပြူးကျဲတဲ့မျက်လုံးပွားရောင်ရောင်နှာခေါင်းနဲ့ပြဲတဲ့ပါးစပ်ချုံမြမြမေးစီတို့နဲ့
မျက်နှာကတော့တုံးမြောက်ဆန်းနေတာပေါ့ခန္ဓာကိုယ်အဆက်ပေါက်ကလည်းကြီးကျင်စရာကြီးဘိုက်ပူနန်ကားပြီးတော့အရက်ကလည်းဂင်းတူတူပုတ်ကွက်ကွက်နဲ့ကြည်ရဆိုးလိုက်ပါပြီဗျာကျွန်တော်တို့တရိတ်ဆန်လောကမှာအဘာလို့ခေါ်ရတော့တဲ့ထူးဆန်းတဲ့ရုပ်ရည်ပိုင်ရှင်လူသားတွေပါတကားဒီလိုနဲ့အဲ့ဒီကရုံးနဲ့ပုတ်ကိုယ်တော့အာရဝမ်းတာနဲ့ကျွန်တော်ကိုဖမ်းပြီးတော့ခြေထောက်ကကျိုးကိုဖြတ်လိုက်တယ်ဟဟဝန်လို့ဂျင်လို့ထောင်ချောက်စင်လားဝမ်းမိတယ်တွေ့တယ်မဟုတ်လားတပည့်ကြီးပြောကိုမခံဘူးပုံရလေးဟက်ပြီအခေါ်တော်ရရကတော့ကတုံးကဆရာတို့ဖြစ်ပြီးတော့ပုဂင်တို့ကတော့ဘိုက်ကလေးဖြစ်ကြောင်းကိုကျွန်တော်သတိပြုမိလိုက်တယ်သူတို့လည်းကျွန်တော်ကိုကြာနာစွာနဲ့ချုပ်ကန်ပြီးတော့ခေါ်ခဲ့ကြရမှာကျွန်တော်မှမယုံတာမလွန့်တာနဲ့လိုက်ပါခဲ့ရတော့တာပေါ့အိမ်ကိုရောက်တော့ကျွန်တော်ကိုလှောင်ချိုင်တွေကိုထည့်တယ်ဘဝနဲ့လူကတော့အမဖြစ်ပုံရတယ်ဗျကတုံးပုဂင်တို့တို့နဲ့အတော်ဩစာညောင်းနဲ့ဟန်ပန်လေးရှိတယ်။အဲ့ဒီမိမကကျွန်တော်ကိုကြည့်ပြီးတော့သူ့ရဲ့သားသမီးလေးလားတယုတ်တရားဖြစ်ပြီးတော့အတော်ကိုလည်းပျော်နေပုံရတယ်ဗျ။ဟွာတာပဲကိုကိုတို့ရေငွေတုံးကြီးတော့ကိုကိုတို့တော်လိုက်တာရှင်။သူမပြောတဲ့စကားတွေကိုကျွန်တော်နားမလည်ပေမဲ့လေကျွန်တော်ပေါ်ဆက်ဆက်ပေါ်ကနူးညံ့ပျော်ပြောင်းလာတဲ့အတွက်စိတ်အေးရတာပေါ့။ကျွန်တော်ရရချင်းပဲအဲ့ဒီမိမကပြားတလက်တွေခြာသွေးရမှာတော့ကျွန်တော်လည်းဆာလာမိုးသိမ့်လာပြီဖြစ်လို့အငမ်းမရယူငင်ပြီးတော့စားတော့တာပေါ့။သားလေးအာရပါရစားစမ်းပါကွယ်ကျွန်တော်လည်းလူသားတွေရဲ့ကျင်နာမှုမျက်ဝါးထင်ထင်တွေ့လိုက်ရတာမို့ကျွန်တော်မိခင်ပြောပြဖို့တဲ့လူဆိုတာအလွန်တရာရက်ဆက်ကြမ်းကြုတ်တယ်ဆိုတာကိုဘယ်မှာဟုတ်မလဲဆိုပြီးတော့ပထမဆုံးဇောလကတက်မိသေးတယ်ကျွန်တော်ကိုလာကြည့်တဲ့သူတွေနဲ့အိမ်မှာတော့တယုံယုံဖြစ်နေတော့တယ်ခဏကြာမှတော့ညင်းလို့ခေါ်တဲ့လူမိမကနေပြီးတော့မောင်းထုတ်တဲ့အတွက်လူတွေလည်းရှဲသွားတော့တယ်ကျွန်တော်လည်းဗိုင်လေးနေတဲ့အတွက်ငိုက်လာတော့တာပေါ့အဲ့ဒီတော့ကတော့နှစ်ရက်လောက်ကျွန်တော်ကိုပြားတလက်ပြားရည်တွေကိုယူရစွာနဲ့တိုက်ကျွေးတယ်။ကျွန်တော်လည်းပြားရည်တော့ဖို့ရမှာရရှိလာတဲ့ပြားထုတ်တဲ့ဒဏ်ရာတွေကိုဆရာတို့ကသူ့မိမကိုပြနေတော့ကျွန်တော်လည်းအုတ်တုပီကိုအားနာရမိသေးတယ်။အေးဟုတ်ပါရဲ့ပူရီထနေလိုက်တာ။ကိုကြီးပြားယောဂတဲ့ကြာနေတာပဲ။ကြီးရလေကိုကိုတို့ရဲ့ဒီမိမနဲ့နှိုင်းစရာရှာလို့ဒီလုံနဲ့တနေ့မှာတော့ကျွန်တော်ကိုတစ်တာတစ်လုံးနဲ့ကိုထဲတယ်အတုံးဆောင်တချို့လေလွဲရဲ့တွေ့ရတော့ခီးထွက်တော့မဲ့ပုံမို့ညင်းဆိုတဲ့သူကတော့ရှုံရှုံဝေးအောင်မှားနေတော့တယ်ကိုကုတ်တို့လမ်းတစ်လျှောက်ဝုန်းဝုန်းလေးကိုဂယုဆိုင်သွားနော်အေးပါကွအချင်းတန်စာအချင်းတန်အိတ်အာမပြတ်စီနေနော်အစားမဝင်ရင်တရိတ်ဆန်ဆရာဝန်နဲ့ပြအောင်ကျွန်တော်ကြောင့်မှားနေပုံလေးရတယ်ဗျကျင်နာတနာတဲ့သူတွေမို့ဒီလိုဂယုဆိုင်ခြင်းလည်းဖြစ်ပေလိမ့်မယ်တော်သိမြင်ရလေဝုံဝသားကြနေရပဲစိုးရင်တကြီးမှားနေလိုက်တာမှားရတာပေါ့ရှင်ဒါယတနာလေးယတနာဖြစ်မယ်ဟာဒါဆိုဆရာတို့တို့ဘိုက်ကလေးတို့ရောမဖျားမနာရအောင်ဂယုဆိုင်ဖို့မမာတော့ဘူးလားဗျဝုံဝလေးကိုပဲကျမ်းမာရေးစောင်းပေးပြီးတော့မှားလို့မတူဘူးလေတော့ဝုံဝကလက်တလုံးမှာပက်ဆန်ဖြစ်မယ်ဟာရှင်ဟာဟာမသိမြင်ရတော့ဆံပါပဲဗျာဒီလိုနဲ့ကျွန်တော်တို့ခီးထွက်ခဲ့ကြတယ်ကျွန်တော်ကတော့ဘိုက်ကလေးရဲ့ပခုံးထက်ကငိတ်ညောင်းလှစွာနဲ့ခီးထွက်ခဲ့ရတယ်ဘယ်ကိုသွားကြမှာပါလဲလူတွေရဲ့စင်နာမှုစိတ်တက်ကိုအနိကတွေ့မြင်ရပြီဖြစ်တော့ကျွန်တော်မှလည်းစိုးရင်ကြောင်းကြတဲ့ပြာပါးရစိတ်တွေအလင်းမရှိတော့ဘောကျွန်တော်လည်းရွာကနေမထွက်ခင်ကအစာဝပြေစားလာရတာမောင်မိုက်နေတဲ့တစ်တားထဲမှာနေခဲ့လို့ငိုက်မြီးပြီးတော့နှစ်နှစ်ချိုက်ချိုက်ကိုအိမ်မောကြခဲ့တော့ဘလောက်ကြောင့်အိမ်မောကြခဲ့တယ်မသိပါဘူးလူတန်တွေဆူဆူညံ့ညံ့ကြလို့ကျွန်ုပ်လည်းနိုးလာတော့တာပေါ့ကျွန်ုပ်လည်းတစ်တာပေါက်ထဲကနေရသလောက်ချောင်းကြည့်ရမှာတော့အပြင်မှာလူတွေကပြပန်းခက်သမျှရှုပ်ထွေးဆူညံ့နေတယ်ကျွန်ုပ်တို့တောတွင်းနေတော့ကွာချလာပါပြီခီးတစ်ထောင်နားခေရမှာတော့ဆရာတို့တို့ရွာနဲ့လည်းကွာချတယ်ကျွန်ုပ်လည်းတစ်တာပေါက်ကနေချောင်းကြည့်ပြီးတော့ကျွန်ုပ်ဘဲကဘာကိုရောက်နေပါလေလို့တွေးနေပေးတယ်အိမ်နောက်ကျွန်ုပ်ကိုဆူဆူညံ့ညံ့အတန်ပြုတ်ပြီးတော့ဝိကနေဝိကနေလှည့်မြန်စွာနဲ့ပြေးလွှားနေတဲ့အရာနဲ့တိတ်ဆောင်သွားခြင်းကိုခံရတယ်။စီးရတာကတော့အရသာရှိလာပါပြီ။အခုကျွန်တော်စီးလာတဲ့အရာကမြန်လေမြန်နေစီးရလည်းစိမ့်ရှိလိုက်တာများ။ကျွန်တော်လည်းအစားကောင်းကောင်းစားရပြီးတော့ထူးဆန်းထွေလာရင်မြန်တစ်မျိုးကိုစီးနေရပုံကိုကျွန်တော်ရဲ့တောတွင်းကတငယ်ချင်းတွေကိုပြသခြင်းစေကတပွားပွားနဲ့ပေါက်လာတော့တာပေါ့။လူတွေကိုအကျဉ်းသားတရားကင်းမဲ့တယ်ရက်ဆက်တယ်လို့ဆွဆွဲတဲ့မိခင်ကိုကျွန်တော်မကြည်မနှက်ဖြစ်မိသေးတယ်။မိခင်သူလူတွေကိုမုန်းတီးနေပါလားအခုလိုကျွန်တော်ကောင်းစားနေတာမိခင်မြင်ရင်တော့အမှန်ပဲဝမ်းသာလိမ့်မယ်ဟာဆရာတို့တို့ပါလား
လာမယ်ဆိုလဲစာကြောင်ထည့်လိုက်ရောပေါ့ဗျာကိုဘကြွားဝဝင်ရယူခဲ့ပါဆိုတော့ကျွန်တော်တို့လဲစာတဲ့တပတ်လောက်ကြာနေဦးမှာဆိုတော့အကြမခံနိုင်ဘူးလေဟုတ်ပါဟုတ်ပါအချင်းရအရေးကြီးပါပြီကဲကဲကဲတစ်တာဖွင့်ပါအောင်ကြည့်အောင်လို့တစ်တာဖုန်းကိုဖွင့်ပေးလိုက်တယ်အလင်းရောင်ထိုကားမှကြည်ကြည်ပြင်းပြင်းနဲ့တွေ့လိုက်ရတဲ့ကျွန်တော်လဲအသက်ကိုဝဝရှူလိုက်မိတာပေါ့လူသားတဦးရဲ့မျက်နှာကိုထပ်မှန်ပြီးတော့တွေ့ရတယ်ဟာဘုံဘုံလေးရချစ်စရာလေးဗျဒါနဲ့လွတ်သွားပါအောင်ပဲဗျာကြိုးချီထားပါအောင်ဟာဟာထပ်ပြေးမအောင်စိတ်မပူနဲ့ကိုပါကျော်ကြီးဒီကောင်ကကျုပ်တို့ကြွေးတဲ့အစာတွေစားပြီးတော့စင်ရင်နေတာဗျကဲဟေးပိုက်ကလေးရဘုံဘုံလေးကိုအစာလေးကြွေးပါအောင်ကျွန်တော်လည်းပိုက်ကလေးကြွေးတဲ့ပြားရည်ပြားသလတ်တဥ့တပူတွေကိုမြင်ရှက်စွာစားရင်နဲ့တော်တွင်ကမိတ်ဆွေတို့သတိရမိတယ်စားပြီးတော့ပိုက်လေးလာတဲ့ခါမှာတော့ကျွန်ုပ်တို့စီစဉ်ပေးထားတဲ့အဝိပုံပုံအတွေးများစွာနဲ့ကြီးနေစွာနဲ့အိပ်ပျော်သွားတာပေါ့နောက်တည့်ရမှာတော့ကျွန်ုပ်ကိုတနေရာခေါ်သွားပြန်တယ်အဲ့ဒီနေရာမှာကျွန်ုပ်ကဲ့သို့တရိတ်ဆန်အတော်များများကိုလည်းတွေ့ရတယ်ဒေါင်းတွေကျက်စင်းတွေကျက်တူရွေးတွေခွေးတွေအဲ့ဒီခွေးတွေကိုလူအမလှလှလေးတွေကယူရစွာနဲ့ပိုက်တွေးကြတယ်ကျွန်ုပ်တို့အဟိတ်တရိတ်ဆန်ပေမဲ့လူတွေကယူရကျင်နာလာပါပြီလားကျွန်ုပ်ကိုလူတို့ကချွန်ထက်တဲ့အရာတွေနဲ့ထိုးတယ်စစ်ကနေနာကျင်သွားတာပေါ့ကျွန်တော်လည်းလမ်းပြတ်သွားတယ်ရံပြူခြင်းလားလို့ကြည့်တဲ့ခါမှာတော့အဲလူကပကတိကြီးတာရှင်ပြနေတော့ကျွန်တော်လည်းအသားကိုနာကျင်စေပေမဲ့လေကျွန်ုပ်ကိုကောင်းအောင်တခုခုပြုတ်နေတယ်လို့နားလေတယ်အဲ့နောက်မှာတော့ကျွန်တော်လည်းနေရထိုင်ရတာလေးပင်လာလို့မင်းနေရင်ကနေအိပ်ပျော်သွားပါလေရောပြန်သတိရတော့ကျွန်တော်လည်းတစ်တာတွင်ကိုပြန်ရောက်နေတယ်ပဝင်းကျင်းမှာရှိတဲ့စူးစမ်းတဲ့လူတန်းတွေစုံညာနေတဲ့နေရာတခုကိုရောက်နေတာကိုတွေ့လိုက်ရတယ်ဆရာတို့ရေရထားထွက်တော့မယ်တက်ကြစို့ရှည်လျားတဲ့အရာကြီးတစ်ခုပေါ်ကိုတက်ကြပြီးတော့ခဏကြာမှတော့ညင်ငင်နေဖြစ်သွားတယ်အဲ့ဒီအရာကြီးထွက်ကသွားပြီးဖြစ်ချောင်းကိုကျွန်ုပ်ရင်းမိလိုက်တာပေါ့ကျွန်ုပ်လည်းငိုက်မြည်လာပြီးတော့အိမ်မောကြာသွားပြန်တယ်ဘယ်တော့တောင်ကြောင်းအောင်အိပ်ပျော်ခဲ့တယ်မသိပါဘူးလူတွေရရွတ်တဲဖြစ်နေတဲ့အတန်တွေကြောင့်ကျွန်ုပ်လည်းလန်နိုးခဲ့ရတယ်မန္တလေးဆိုတဲ့နေရာကိုရောက်နေမှလူတွေရဲ့ပြောစကားအရသိလိုက်ရတယ်ဗျကျွန်ုပ်ရဲ့ဘိုက်ကတော့တကြုံကျူးနဲ့စားနေပြီပေါ့ဒါပေမဲ့ကျွန်ုပ်ကလည်းတစ်တာပုံးနေမှာဖြစ်နေတဲ့အတွက်မလူးတာမလွန့်တာဘူးခဏကြာတော့အခန်းတစ်ခန်းထဲကိုရောက်တယ်အဲဒီခါမှကျွန်ုပ်ကိုတစ်တာအပေါင်းဖွင့်ပေးကြတယ်ကျွန်ုပ်လည်းလေးကိုတဝါရှူလိုက်တာပေါ့ခီးကလည်းပန်းပြီးတော့နွမ်းနေလှပါပဲကျွန်တော်လည်းနှကန်းကိုရှာနဲ့လိမ့်တက်ပြီးတော့စာလောင်နေချောင်းကိုပြတာပေါ့ကျေးဇူးတင်ပါတယ်ဗျာခမရတို့ရဲ့စင်နာယူရမို့ကျွန်တော်မမေ့ပါဘူးတော်ရင်ပါဆိုရင်ကိုဘသားကိုရှာစားနေရတာအခုလိုပြုစုမဲ့လူတွေနဲ့ဆိုရင်တက်တက်လုံးနေဆိုရင်နေပါလေဗျာလူတွေရက်ဆက်ကြမ်းကြုတ်တာဆိုတာခမည်းတော်မလုံမုံထားလို့ပြောတာကိုကျွန်တော်သဘောပေါက်ပါပြီစားလိုက်အိတ်လိုက်နဲ့အဆင်ပြေလာပါပြီပြီးတော့ကျွန်တော်ကိုဘိုက်ကလေးကအမြင်နဲ့စောင့်ကြည့်ပေးနေတယ်ဩဂယူဆိုင်လိုက်ပါလေလူသားများပါလားကျွန်တော်လည်းဘဝင်လေးဟတ်တယ်လို့ဖြစ်နေတာပေါ့၃နိုင်တော့ပြီပြောထထဆရာတို့တို့ကိုဘိုက်ကလေးတို့က၄နိုင်ထွက်ပါဗျာမုဆေကလည်းစောလိုက်တာအိတ်ကောင်းတော့ပဲရှိသေးတာကွာဟာအပြန်လန်ပြောတန်တွေကိုနားဆွင့်ရတယ်ကျွန်ုပ်လည်းအဝိပုံနေမှာစိတ်ရင့်နေတာပေါ့အရေးတောင်မှမဝသေးဘူးဘယ်သွားမလို့ပါလဲမုဆေတဲ့ဒါကနောက်တစ်မြို့လားဒီလူတွေဘယ်လိုသွားနေကြပါလဲမန္တလေးမြို့ရဲ့ရှုခွင်းနေတောင်မှကျွန်ုပ်ကိုလိုက်လံပြီးတော့ကြည့်ရှုခွင့်မပေးဘူးဒီတော့ဒီတို့တစိတ်ကလေးလုံးမိထင်းနေကတုတ်ပြီအေးမလေးကျွန်တော်ကတို့ရဲ့အဆောင်ရှောက်ခံဆိုတော့ဘယ်လာပြောလို့ကောင်းပါမလဲတို့ခေါ်ဆောင်ရလိုက်အောင်ပေါ့တဲကြပေါ့ဟင်းတစ်တာထဲမှာဆက်အိမ်မှာပေါ့ကျွန်တော်လည်းဘိုက်ကလေးတန်းခေါ်ရကိုစိတ်ကြကြနဲ့ရင်းရွယ်လိုက်ပါရင်းနဲ့ဆက်နှက်တော့တာပေါ့ဒီလူတွေကကျွန်တော်လောက်စိတ်မကြပါလားကျွန်တော်လည်းအိပ်ပျော်သွားပြန်တယ်ပြန်ပြီးတော့နိုးလာတဲ့ခါမှာတော့အလွန်တရာအရှိန်ပြင်းလာတဲ့ရင်တစ်ခုပေါ်မှာလိုက်ပါနေကြအောင်တိတ်လိုက်ရတယ်ကျွန်တော်လည်းရင်ရဲ့ထိတ်ဆုံးမှာအကြနာပင်ဈင်းရတယ်ဒီကတော့တဝင်းဝင်းနဲ့တိုက်နေပုံရတယ်ဗျလူတွေတော့မတွေ့ရတော့ဆရာတို့ရောဘက်ကလေးရောကိုဘကျော်ကျွန်တော်စိတ်တောင်မှပူမိသွားသေးတယ်ဒါပေမဲ့လည်းအတင်ချာနားထောင်ကြည့်မှကျွန်ုပ်ရဲ့အောက်ကရင်ရအထဲကစကားပြောတဲ့နေကိုကြားလိုက်ရတယ်ဩလူတွေကအောက်ကစီးကြတာကိုငါ့ကိုအပေါ်ထားတယ်အပေါ်ထားတယ်ဆိုတော့အထွတ်မြတ်ထားတဲ့သဘောပေါ့လူတွေကငါ့ကိုသူတို့ကောင်းပေါ်တင်ထားကြပါလားကွဟာဟာငါကွငါကွတစ်တာပေါက်ထဲကချောင်းကြည့်ရမှာတော့ဘေးပတ်ဝန်းကျင်တွေကိုရေခင်းနေတွေ့လိုက်ရတယ်တိုးတောင်ရှုခွင်းတွေကလည်းလှပလိုက်ပါပြီ
အဲ့ဒီခါမှာတော့ကျွန်တော်လည်းမိခင်ကိုလွမ်းလာတယ်ဗျအခုလို့စင်မိခင်ကတော့ဘယ်လိုရှိနေမလဲသားပြောက်ကိုရှာရင်းနဲ့တောကဖြစ်နေကြမယ်ဒါမဲ့လေကောင်းစားနေရဲ့ကျွန်တော်ဘဝကိုတွေ့တော့မိခင်နဲ့ဝမ်းမြောက်နေမှာပါလာရှိုးရောက်တော့မယ်ဗျဆရာတို့ဩဟုတ်ကဲ့ကိုပါကျော်လာရှိုးကြားဘူးပဲကြားဘူးလားဗျခုမှရဘူးလားအေးချက်ကတော့မိကုံမယ်ဗျကိုပါကျော်ဘယ်နိုင်တိုးပြီလဲဗျ၁၂နာရီဆရာတို့အမအတော်မောင်းရတာပဲဗျလာရှိုးလို့ခေါ်တဲ့မြို့မှာခဏရက်နာတယ်ပြီးတော့ဆက်လက်ထွက်သွားကြပြန်တယ်တနေ့လုံးခီးပြင်းနှင်းခဲ့တာကျွန်ုပ်လဲငိုင်းလိုက်မေးလိုက်အိပ်ပျော်လိုက်နေပေါ့ပြန်လို့တော့ညနေတောင်မှစောင်းပြီမုံစင်ကိုရောက်ပြီလို့ပြောတန်ကြားရတယ်အဲ့နောက်ဆရာတို့ကလည်းကျွန်ုပ်ကိုထမ်းပို့ပြီးတော့တဲခိုကန်းကိုမြန်းငယ်ပြန်တယ်ဒီလူတွေဘာအတွက်ကြောင့်မို့ဒီလောက်ခီးသွားနေပါလဲကိုဘကျော်ကလည်းပိုက်ကလေးနီးတူပဲကျွန်ုပ်ကိုဂရုစိုက်ပေးတယ်။ကြည့်ပါဦးတနေ့လုံးတစ်တာပုံးနေမှာထိုင်လိုက်လာလို့ညောင်းညာနေတဲ့ကျွန်ုပ်ကိုအညောင်းပြေစေဖို့လမ်းလျှောက်စေတယ်။ကျွန်ုပ်ကြီးပွားပုံကိုအမေမြင်ဆန်းစင်ပါပြီ။ကဘာပေါ်မှာရှိတဲ့ဝုံဝုံမျိုးနွယ်တွေအားလုံးနဲ့မှကျွန်ုပ်လောက်ကံကောင်းတဲ့ဝုံဝုံရှိပါအောင်မလား။ဆရာတို့ရဲ့ခမရဲ့ကြော်စောသတင်းတွေကတော့မြမပြည်တော်ဖိတ်မိတ်တော်အောင်ကိုကြော်ချနေတော့တာပဲဗျို့။မြမပြည်တင်မဲလား။ဖြစ်ပြီနည်းနည်းလေးမှကိုပါစားပေးလို့မရဘူးကဘာနဲ့မကြော်ကြတာတော့ဆက်သွယ်ရေးကြောင်းမော်ဆရာတို့ရဲ့ဟုတ်ပါကိုပါကြော်ကြီးဂျူလူတည်ရင်ရရင်မြန်မာပြည်မှာကျွန်ုပ်ကိုပထမဆုံးလိုက်ရိုက်မှာတေးကြတယ်ဗျမနေ့ကျရင်တော့ကြေခံကိုခီးဆက်ရမယ်နော်ဟေးပိုက်ကလေးမင်းကတော့ဗီဇာမပါဘဲနဲ့နိုင်ငံခြားရောက်တော့မဲကွဟမ်နိုင်ငံခြားဆိုတာပါလေနိုင်ငံခြားဆိုတာဘလို့ပဲဖြစ်စေကျွန်ုပ်ကတော့နိုင်ငံခြားဆိုတဲ့အရေးကြီးကိုရအောင်မယ်ဆိုတဲ့အတွက်ဘဝင်ကတော့ခက်မြင့်မြင့်ပေါ့ကျွန်ုပ်လည်းအဲ့ဒီညာနိုင်ငံခြားဆိုတဲ့အရာကြီးကဖန်ဆောင်တဲ့အတွက်တတော်နဲ့အိတ်မပြောဘူးမနက်လေးနာနဲ့ကျေကောင်းဆိုတဲ့မြို့လေးကိုကျွန်ုပ်တို့ခီးထွက်ခဲ့ပြန်တယ်သူတို့အခေါ်ဝေါ်ကားဆိုတဲ့အလွန်လင်းမြန်တွက်လက်တဲ့အရာကိုစီးခဲ့တာပေါ့ကျေကောင်းကတော့တီစမြို့လေးဖြစ်တယ်အဆောင်မြင့်မြင့်ကြီးတွေကိုတွေ့ရတယ်စောင်းလက်စာတိုက်တာတွေကိုလည်းထူးထူးထောင်ထောင်နဲ့တွေ့ရတာပေါ့လူတွေကတော့ပုံစံနှင်းငယ်ကွဲပြားကြအောင်ကျွန်တော်သတိပြုမိတယ်ဗျအသာပို့ပြီးတော့ဖြူချောင်းကိုတွေ့ရတယ်ကျွန်တော်တွေ့ဘူးတဲ့အဝတ်စားတွေနဲ့လည်းမတူဘူးကြည့်တော့ဆရာတော်ဆိုတဲ့သူကကတောင်းကြိုက်ပေါင်နှလုံးကအထင်းသားဘိုက်ကလေးနဲ့ကိုဘကျော်ကတော့ပဆိုးကိုစီနေပေါ့အဲ့ဒီအသားဖြူဖြူလူတွေကချင်းနဲ့ချောင်းတိုင်းအဝတ်ကိုဝှေ့ဆင်ချောင်းလည်းတွေ့ရတယ်ရွှေလီကိုဒီကကားဆက်ပြီးစီးရမယ်ဆရာတော်ရဲ့ဟမ်ရွှေလီတဲ့ရောက်ပွဲမရောက်နိုင်တော့ဘူးလားကတုပီရဲ့ကျွန်ုပ်လဲကိုဘကျော်ပြောပြလို့နာမည်သိရတဲ့ပေါ်တာကဲဆိုတဲ့အရာလေးနဲ့ခီးဆက်ခဲ့ကြပြန်တယ်ဆရာတို့စပယ်ရလေးမပပါလားဗျဟုတ်ပါငွေရဘသူ့ကိုပေးရမှာလဲစောင့်ကြည့်ကြတာပေါ့တော်တော်လေးကိုကြာမောင်းနေပေးရတော့မှတော့ဂိတ်ဆုံးရောက်လာတယ်ရောက်ပြီဗျကာငင်ငင်းနေရတော့လူတွေအလုံးစင်းကြတယ်အသားဖြူဖြူနဲ့လူတွေကရှေ့ကမ်းမှာရှိတဲ့ကားမောင်းနေသူကိုဆက်ကူတွေသွားပေးနေတာကိုတွေ့ရတယ်ကိုဘကျော်ကဆရာတို့ကိုအတင်းဆွဲခေါ်နေတာကိုကျွန်ုပ်ကတစ်တာတွေကနေပြီးတော့တွေ့နေရတယ်။ဆရာတို့လာလာပြို့ဟမ်ကကမပေးရသေးဘူးလေကိုဘကျော်။ဟာလာစမ်းပါဗျာ။စပယ်ယာမရှိတာပေးစရာမလိုပါဘူး။ဒရိုင်ဘာမစင်းငယ်လစ်ကြရအောင်လာစမ်းပါဟာဗျ။ကိုဘကျော်ကဆွဲခေါ်ပေးမယ်လေ။ဆရာတို့နဲ့ပိုက်ကလေးကတော့နှစ်သက်ချင်းရှိရမတူလောက်ဘူး။ဒီလိုနဲ့နောက်ဆုံးမှာတော့ဆရာတို့ကသူ့ရဲ့လွဲအတွင်းကဆက်ကူတွေကိုထုတ်ပြီးတော့ရှိကန်းကလူကိုတွားပေးလိုက်တယ်။ကိုဘကျော်ကတော့မျက်နှာကြီးစူလို့ပေါ့။လူစီကားကနေရာရောက်တော့ကျွန်ုပ်ကိုချတယ်။ပန်းချံဖြစ်မယ်ထင်ပါတယ်။ကျွန်ုပ်လည်းကိုပိုက်ကလေးချကျွေးတဲ့အစာတွေကိုစားပြီးတော့နေရာတစ်ကိုငေးမောရင်းနဲ့အချိန်ဖြုံးနေတယ်။ကျွန်ုပ်ရဲ့ဘဝကတော့ပူပင်စရာမလို့ရွရတက်တဲ့လူတွေကကျွန်ုပ်ကိုသူတို့တွားလျာကိုခုံငင်တွားပြီးတော့အစာချိန်အစာကျွေးတယ်။နှိမ့်လိုက်တာဟေး။ကျွန်ုပ်လည်းကိုရန်တော်သက်တော်ဆောင်ပိုက်ကလေးနဲ့ကျွန်ုပ်လောက်စိတ်မကြရှာပါဘူးကိုကူတို့ဖျားရင်နိုင်ရင်ဂယူးဆိုင်နော်ဆရာဝန်နဲ့ပြနော်အစားချိန်တဲ့အစားအဲ့ချိန်တဲ့အဲ့ပစိဂယူးဆိုင်အောင်နော်ဘိုက်ကလေးကိုလားအမဘေးကဘိုက်ကလေးရမှာလေကိုဝတ်ဝုံကိုရှေ့ကိုဝတ်ဝုံကိုဘိုက်ကလေးကိုယူရလို့ပါပစံရမှာလေဩငါဘဝလေဘဝရင်မင်းလောက်တော့မှအသုံးမကျပါလားခဏကြာမှာတော့ကိုပါကျော်ကပြန်ရောက်လာတယ်သူနဲ့တူလူမျိုးသားနှစ်ဦးကလည်းပါလာတယ်အသားဖြူဖြူနဲ့လူတွေပေါ့ကျွန်ုပ်ကတော့လွလွလပ်လပ်ထိုင်းနေတယ်လူတွေရဲ့ကိစ္စကျွန်ုပ်ရဲ့ကိစ္စမဟုတ်ဘူးမလားအိမ်မြောက်က
တူပီနဲ့ပိုက်ကလေးကိုရှိတယ်လို့မထင်ကျွန်ုပ်ကအလေးဂရုပြုပြီးတော့ကြည့်ကြတယ်ကျွန်ုပ်ကရှေ့ကကြည့်လိုက်ဘေးကကြည့်လိုက်နောက်ကကြည့်လိုက်လုံးနေကြတော့ကျွန်ုပ်လည်းအနေရခက်လာပါပြီကြည်ယုံတယ်မကတဆင့်တက်ပြီးတော့ကန်းကြည့်ကြသေးတယ်ဟဲ့လက်သေးရင်လာကြည့်လားဟိုကန်းဒီကန်းနဲ့အဲ့လိုနှစ်ယောက်ကကျွန်ုပ်ကိုတေချာစိတ်ဆက်စာကြည့်ပြီးတဲ့တကားလာမှတော့ခေါင်းကိုတွင်းတွင်းခါရမ်းနေတော့တယ်အဲ့လိုနှစ်ယောက်ခေါင်းရမ်းလေကိုဘကျော်ခမညစီမျက်နှာပြက်လေဖြစ်နေရှာတော့တာပေါ့သူတို့နှစ်ယောက်ပြောနေတဲ့စကားတွေကတွတ်ပြီးတော့စကားပြောတာနဲ့မတူအဲ့နှစ်ယောက်ပြောသလိုပဲကိုဘကျော်ကလည်းလိုက်လံပြီးတော့ပြောနေကြအောင်ကျွန်ုပ်သိတယ်ကိုဘကျော်ကိုကြည့်လိုက်အသားပြူပြူလူနှစ်ယောက်ကိုကြည့်လိုက်ကျွန်ုပ်ကိုကြည့်လိုက်နဲ့ကြောင်တောင်တောင်ဖြစ်နေတဲ့ကတုပီတို့မြင်ရတာရှုံတွားနေရပဲကျွန်ုပ်လည်းကျွန်ုပ်အကြောင်းကိုပြောဆိုနေတာကိုရိမ့်မိတယ်ဘာအကြောင်းပါလဲဘီလူတွေကိုထိတ်ရိုက်ဖို့လားအဲ့နောက်လူပြူပြူနှစ်ယောက်ကပြန်လေထွက်ခွာသွားတယ်။ကိုမကျော်တရုတ်တွေကဘာဖြစ်သွားတာလဲဗျ။ဝုံဝုံမယူဘူးလား။သူတို့ကပြောတယ်ဗျ။ဒါကဝုံဝုံမဟုတ်ဘူးတဲ့။ဟမ်။ဝုံဝုံမဟုတ်လို့ဘာလဲ။ဝုံဝုံတော့ဝုံဝုံ။ဒါပေမဲ့ဝုံဝုံမျိုးနယ်စုတွေတရားတမျိုးဖြစ်တဲ့ခွေးဝုံကြီးတဲ့ဗျာ။ဘာ?ခွေးဝုံ?ဟုတ်တယ်ဗျာဟုတ်တယ်ခွေးဝုံကြီးတဲ့။လန်စီရည်တီတော့ကိုမပါဘီဗျာ။ကျွန်ုပ်လည်းစောစောကကြွေးထားတဲ့ပြားတလက်တွေကြောင့်ဘိုက်ကအီးဆောင်လာတဲ့အတွက်ခဏလဲပြီးတော့မင်းဆက်အနားယူဖို့ပြင်လိုက်စင်ပါပဲအဲ့ဒါနေကြောင့်နေကြောင့်ကဲဟာဦးကောင်တစ်ခုလုံးကမီးပွင့်သွားသလိုထူပူသွားပြီးတော့ကျွန်ုပ်ရဲ့ခန္ဓာကြီးရလဲလေထဲမှာမြောင်းတက်သွားတော့ရုတ်တရက်ပင်မြေပေါ်ကိုကိုင်းဆောင်ခံလိုက်ရသလိုခွေးကြကြတော့တာပေါ့ရုတ်တရက်ပါဖြစ်မှမသိဘူးမြေပြင်မှာလိမ့်ကျသွားပြီးတော့မှလူးလဲထပြီးတော့ကြည့်လိုက်တော့ဒေါသနဲ့ထက်ကန်ရန်ပြင်းနေတဲ့ကိုပါကျော်ကိုတွေ့လိုက်ရတယ်။တစုံတရာတော့မှားနေပြီလို့သဘောပေါက်ရပြီးအချင်းနေကိုလိလာလိုက်တော့တယ်။ကိုပါကျော်ရဲ့ဒေါသကျွန်ုပ်ဘက်ကနေပြီးတော့ဆရာတို့တို့ဘက်ကိုလိန်သွားပြန်နေ။ခမရကနိုင်ငံကျော်မုံဆိုးတယောက်ဖြစ်နေပြီးတော့ဝုံဝုံလာခွေးဝုံလာတော့မသိဘူးလားဗျ။ကျွန်ုပ်ရဲ့အတွေ့အကြုံရတော့ဝုံဝုံကဝုံဝုံပါပဲ။အေးခမရကသာဝုံဝုံနေတရုတ်တရာသူတို့ကိုလိန်ရောက်နေဆိုပြီးတော့ဒေါပွားနေကြလားဗျ။သူတို့ကဝုံဝုံအလှမွေးမှာဝုံဝုံကြောင့်ကိုတိတ်ကိုနားလေတယ်။ကျွန်တော်လဲသူတို့ငင်းခုန်နေတာတွေကိုကြားမှာသဘောပေါက်လာရတယ်။ဩကတုံးနဲ့ပုခင်တို့ကနေဆက်မှာငါ့ကိုရောင်းစားဖို့ခေါ်လာခဲ့တာကိုဒီလူတွေကစင်နာစိတ်ရှိလို့မှမဟုတ်တာငါ့ကိုဈေးကောင်းကောင်းရဖို့ပြုစုကြွေးမွေးခဲ့တာပါလားလူတွေကကြိုတင်ကြံစီတက်ပါလားကြောက်စရာကောင်းလိုက်တာကျွန်တော်တို့တရိတ်ဆန်နေနဲ့ကွာပါတရိတ်ဆန်နေကတော့မကြင်နဲ့တိုက်ခိုက်တာပဲကြိုတင်ကြံစီမှုမရှိဘူးရိုးသားတယ်မိမိပြောတာတဲပြီးတော့မှန်ပါလား။ဒါလူဆိုရယ်တတဝါအင်မတန်အုံနောက်ကောင်းတာကွ။နှစ်ရှည်လာတွေကြိုတင်ကြံစီပြီးတော့အကွက်ကြကြစီစဉ်တက်တယ်။ကောက်ချစ်ပြီးတော့ရက်ဆက်တဲ့တတဝါရီးကွ။ဟုတ်ပါရဲ့။ကျွန်ုပ်ကိုဒါကြောင့်မို့တယူတရာပိုးမွေးတယ်လို့မွေးခဲ့တာကို။ကျွန်ုပ်ကအဟုတ်ကြီးမှတ်နေတာ။အခုကြည့်စမ်း။ရောင်းလဲမရရောခွေးပိတ်ကန်တယ်လို့ကန်လိုက်တာများ။အာကျွန်ုပ်လေကုတ်ကုတ်ကလေးဝင့်နေရတာပေါ့ဒီမျိုးဒီရက်မှာကျွန်ုပ်ဘဲမှမတော့တက်ပြင်းလေကားထိုက်ပြီးတော့တေးမင်းတော်လည်းမနီးဘလို့ကြင်ရပါဆရာတို့နဲ့ကိုပါကျော်ကတော့အခြေတည်စကားများနေတယ်ဩလူတွေလူတွေငွေနဲ့ပတ်သက်လာရင်ရန်သူလိုဆက်ဆံကြပါလားကဲဆရာတို့ကျုပ်ရှင်းရှင်းပဲပြောမယ်ကျုပ်ကဝဝွန်ရှာခိုင်းနေခမည်းရှာလာတာကခွေးဝင်ကြီးဖြစ်နေတယ်ဒီတော့တရုတ်တရာမယူကျုပ်မှအခုတော့သုံးယောက်ခါစီးရုံနေခမ ्या ကိုအလုပ်ဖြစ်ရင်ပေးမယ်ဆိုရဲကယ်ရီက9000လဲကျုပ်မပေးနိုင်ဘူးပြီးတော့ကျုပ်ဘာသာကျုပ်ပြန်မယ်ခမ ्या တို့အတွက်လဲစရိတ်မခံနိုင်တော့ဘူးဒါပဲခီးစဉ်တလျှောက်တော့ဆွေမျိုးရင်းချဘာမှကျင်နာခဲ့တဲ့ဥပကျော်ကတော့အခုတော့တစိမ့်ပြင်ပြန်ဆက်ဆံပြီးတွားကနေကျင်တော့ကိုဘိုင်းငနဲ့နေအောင်နှုတ်ဆက်သေးတယ်အာအသက်ရှူတော့မှားတယ်နားလိုက်တာကွာအရင်တော့နေပြောက်တောင်းမှမထိုးတန်းထားခဲ့တဲ့ကျင်တော့မှာအခုကတော့နေပူပူမှလှုပ်လှိမ်ပြီးတော့ဝေဒနာကိုပြင်းပြစွာနဲ့ခံစားနေရတော့တာပေါ့ကျွန်ုပ်လည်းဆရာတို့နဲ့ပိုက်ကလေးကိုအားကိုးရလိမ့်မလားလို့လမ်းကြည့်တော့သူတို့နှစ်ဦးကလည်းလွန်စွာမှစိတ်ညစ်နေပုံပေါ်တယ်ချက်တော့ဒုက္ခပဲပြောကျုပ်တို့မှပြန်ဖို့လမ်းစီရှိရဲ့လားပဲရှိပါမလဲမင်းရဲ့မမမင်းအားထိတ်မှမထည့်ပေးလိုက်တာကိုဘကျော်ကဒီလိုလှုပ်သွားဖို့တော့မကောင်းပါဘူးဗျာရန်ကုန်သားဆိုတာဒီလိုပဲကွာလူလေကြီးပဲဒီလိုနဲ့ကျွန်ုပ်တို့ကတော့တိုင်းတစ်ပါးမှာမျက်စိတငယ်နားတငယ်နဲ့ကြင်ရင်နေရပြီပေါ့တွပိနဲ့ပိုက်ကလေးကတော့အပြန်ခီးအတွက်စိတ်ပြက်လက်ပြက်ထွက်ခွာသွားကြတယ်ပ
ไปเคลียร์เอาตัวกันนี่เชี่ยปานี่รอจันโอโกยาวยันมีรอชิมาเลยมีรอตรียาตัวเองเชี่ยปานี่เกี่ยชาบีรอทักกอดตัวรอจันโอมาเลยเชี่ยเนี่ยจ้าเลยด้วยยิ่งยาวอยู่เอาตัวรอรับบ่ตอนนี้จันโอเลยจูบีเนี่ยไปเคลียร์ทัวตัวยานาโกขัดตัวตรงเนี่ยพี่เลยรับบ่ขอร้องว่ารอจันโอมาตุ้งยาบ้าตานี่เราจริงขอแค่บีรอกูได้เดี๋ยวมาเมื่อสิ่งเงี้ยน่าเงี้ยเนี่ยมาทักกันเลยสิอาดูเย่จันโอพี่ก็รอตั้งพี่รอเดชวยเห็นตาปะมา โยสักกี้สักกี้ซาดาวเชนซีก็ลุดยาวกันแล้วคนนี้เลยไปคลีก็เสียจุกแล้วจีเลยเสียจุกตีมีอาชีลาบ่ะถ้าเป็นนี่มาบอกจะเป็นจีจันโอกามาตีไปไหมจันโอโกตีนี่ตุเรียนยังมาจะพิโลไหมฮะจะเห็นรูปบ่โอ้ถ้าสักกี้รู้ว่าวันนี้ล่ะเขาป้าบ่ะยังบ่ล่ะยังบ่บ่โอ้ถ้าส่วนนั้นเวจีเนี่ยบ่ะไปแล้วไปยามรู้ จูบีก็อ่อนที่อะไรเอ็งอ้อตาบุญยาเลยไปคลีก็รอมีมามาเข้ามาเนี่ยงั้นไม่อยากพี่เนี่ยบอกเลยปล่อยเลยปล่อยเราไปเสียจุยซีพี่เอาเบาจันโอเลยเวดูปล่อยเลยเอรีเวดูก็จันโอโกเสร็จแล้วอยู่อยากจุ้มวิธามาพี่เดือดอะจุ้มเวียเบียวชวนตัวเราเบาโอ้จีจีพี่เราไปบ้าจันโอเลยซีมาพี่เดือดบุเอรีบอกว่าสายจุ้มมาเบียวชวนตัวไปลองวิธาทายจุลาเลยฮิฮิเอ็งพี่รู้ยาบีโนเสียจุ จูบีเอ๋เล็กก็รอต้องยินดีเล่นในจุฬาเดย์ไปคลีก็รอวิโก้งั้นไม่อยากจีนเลยฮิยินดีด้วยยาโรเม่ฮิเอ็งพี่รู้ยาบีกว่าจันโอก็รอวิเน่เป็นแต่ไลน์พี่ยังเล่นแต่เดลุยแต่บอกว่าตียาโรรับบ่จูบีเน่ไปคลีก็รอวิโด้ไปบีรอเอลุโก้อาจจะเดินนู่นเสียทักกอดตัวบีจันโอกังโกรามาพูดแต่ตัวดีเลยไก่จูดามินอโกวะวงมีเก่งก้าวมาบ้ากว่า จันโอเลยซาดาเซนแล้วก็พี่มีรถเดินลาวิเทมาเลยจันโอโก้สั่งชิมาแต่จูเน่ชิดาบีโร่เตอูเตปูเน่พี่ยี่เดียวได้จูนี่เลยกังลิซว่าซาดาพี่เด็กขามารอเบบี้อยู่ที่ไรเดจันโอเดบอกว่าดูเรื่องเลยจูยาเลยมวยเรียงอะไรยองนี่เลดี้ดาวมาชิดีเลยจิลัวอัดโจจินาเดปองยาเลยมวยทะเลดาส่งนี่ลาวิมาจะรอกันเขาหน้าเว่ ซาดาวไซเนมาโรดูเรียซาดาวนี่จ้าเลยมาจากนาเบลเลดี้มวยรีพาริวจะกางเจนลายเอาเตยอยู่ตัวเราเลยด้วยยาเลยเบลตัวอีว่าเลยเอ็งยังตัวอันยาละปีชานาทองไลเดคามาโรไซเนก้าดูเรียออเดอร์ที่โอ้เจ้าเลยยาเลยเฮ้ยไลตานี่จะไปเฮ้ยมาชิมนาวมาเวลูดี้เอาตัวลาบิโรไลเดกางโอ้พันอยู่ตัวเราด้วยยาเลยฮะโอ้จ้าเอชิเอชิจ้าบิโร แต่ซาลาล่ะเอริมาเวไซนี่ก็ออดันจะคุกอ่ะเฮ้ยว่ามึงตานี่จะไหวซะเนาะยามเมื่อสักกี้ยามเมื่อสัสว่าเบวเวทาร่าโตไปฮะว่ามึงตานี่สัวล่ะจะโน้ตเลยชี้นี่มันก็ตัวบ่าวิโมช่องแกนอร่าบ่ได้ไหมเลยจูงาจะใครโน้นอะไรโซชูดีเราหมาพี่นาดีเลยพี่อาพี่อาเกี่ยวมือบ่าเอริมาเว ตาลีดาจิโอไกลนั่นแหละปรากฏตาเจ้าหนูเชียวตั้งแต่จีนยุ่ยลาบายอ่ะล่ะเจ้าตีป้านี่จีมากระดองเนี่ยกินดูโก้ตัวไปรอตรีอามีเลยอากูเนี่ยด่าเชียวตัวเนี่ยไปคลีชินเจ้าหนูโก้ที่รู้อาบีมามีเอาดีเลยน้ำมันส่งเนี่ยโก้ว่าวงน้ำมันส่งเนี่ยโก้ว่าวงว่าวงจะเข้าเหี้ยเท่าปฏิการอ่ะปีส่งเก็บีโก้ว่าวงยี่อเมียอเมียอเมียประเทศจี ก็ไม่ใช่ว่าฉันเองก็เนี่ยไปรอการ์ดเซมิจันุกอยู่ยี่ตาชาเลยน้ำมันส่งเนี่ยก็ว่าวงสุดเลยการ์ดอยู่พิษสารเลยก็ประเทศจีนน่าเสียงเกียร์ลาพิปารีสำหรับปีวันเลยการ์ดเซมิจันุกอยู่ยี่ตาชาเลยน้องจะเลี้ยงก้าวมีอาสาวแล้วก็ลงอยู่เวทีเสพติดตัวมามูประเทศจีนจะมารู้เหตุเช่นเลี้ยงเสกคนนี้ได้ลูกหาบุ๋มไม่จับบ้านเอวเนาะปีนอปีอันนู้ดีข้างนอกเลี้ยงเล่นนี่แค่ปีบ้าหูชิ